မေ့ချင်အပြင်းပိုင်းကြည့်နော်နူနော်နေမန်လို့ပေါ်ချိုးကြီးနေမလူတိုင်းအားကြပြီးဖြစ်ချင်နေပေမဲ့တူအသွင်းပိုင်းကိုသိတဲ့လူကသူလူမျိုးဘယ်သူမှမဖြစ်ချင်ဘူးဖြစ်တယ် နော်ချက်မမြင်ရအောင်လေအပြင်မှာတော့လူတွေကယေးယေးနေမနေမနေမเนาะသူနမင်းနဲ့អូនနေပေးမယ်အိမ်ရောက်တဲ့အချိန်မှာဘယ်လောက်တောင်မှတူအားငယ်နေမလားဘယ်လောက်တောင်တိတ်ငယ်နေမလဲငါ베นี่ចាយရင်តេရတော့មလဲငါ베นี่ចាយရင်ငါតွားတော့មလဲငါဒီလိုဖြစ်တဲ့အရာကเนาะပို့ပြီးမှယောဂပို့ထူလိုက်ငါခဏကကိုတစ်ခုလုံးဒီယောဂကเนาะပြန့်သွားပြီဆိုရင်လူတွေကငါ့ကိုလက်ခံ အုံးပါမလားလူတွေငါ့ကိုစိုက်ပါအောင်မလားလူတွေငါ့ကိုနော်ပိုချုတ်ကြည့်နေမပိုချုတ်ကြည့်နေမဆိုပြီးမှအော်ကြအောင်မလားဆိုတော့တွေ့ရဲ့အဲဒီမှာဘလောက်တိမ်ငွေမှုရှိမလဲဘလောက်အားငွေနေတဲ့အရာရှိမလဲကျွန်မပြောပြချင်းတယ်ဒီနေရာမှာနေပိုချုတ်ကြည့်နေမပိုင်ဆိုင်ထားတဲ့အရာနှစ်ခုဖြစ်တယ်အဲ့ဒါပါလားအပြင်ဘက်မှာတော့လူတွေအားကြရတဲ့ဘဝကိုပိုင်ဆိုင်ထားပြိမယ်တွေ့ရဲ့အတွင်းဘက်မှာတော့ဘာပိုင်ဆိုင်ထားတာလဲတိမ်ငွေမှုအားငွေမှုလူတွေမကြိုက်ဘူးယွံရှာတဲ့ရောဂါကိုတို့ပိုင်ဆိုင်ထားတာဖြစ်တယ် ဒီကနေ့ကျမတို့အပြင်ဘက်မှာကျမတို့လူတော်တော်များများအခုခေကာလာမှာကျမတို့တွေ့ရမှာပါအချို့တွေအယံ့အောင်မြင်တယ်အပြင်ဘက်မှာတော့အမလေးပြောစရာမရှိဘူးเนาะချမ်းတာတာလည်းတူပဲเนาะလတာလည်းတူပဲပိုင်းဆိုင်ထားတဲ့အုပ်ဆာတွေကလည်းเนาะနမီကြီးချစ်နေတာတူပဲဒါပေမဲ့တစ်ဖက်မှာသူတို့အတွင်းပိုင်းမှာသူတို့မှာယောဂါတွေရှိနေတဲ့သူတွေရှိတယ်เนาะတချို့တွေเนาะ HIV AIDS ယောဂါရှိနေတဲ့သူတွေရှိတယ်เนาะတချို့တွေကကြားတော့ဗါလဲအပြင်ဘက်မှာတော့အယမ်းကိုเนาะလပပပြီးမှချို့မို့နေပြီများအတွင်းပိုင်းမှာကြအကျင့်စာရိတ္တ pattern နဲ့ ပြေယွယနေတဲ့တူတွေဘလောက်များလဲကျတော့မျက်စီထဲမြင်မှီလားမတွေ့ဘူးเนาะအချို့တွေအပြင်မိုင်းကိုကြည့်နေတော့ဟာအားကြိုက်လိုက်တာသူတို့မျိုးကားနော်မာစီးဒီကားနဲ့လုံးဝအပြန်စားသူတို့ဘဝကလည်းမျိုးပိုင်းဆိုင်ခြင်လိုက်တာဒါပေမဲ့သူတို့ရဲ့အတွင်းတိုင်းမှာရောဒီနေ့တင်မြင်ရလားနေမင်းရဲ့ပြက်တနာကိုလေဒီနေ့အပြင်ကလူတွေမြင်ရတာမဟုတ်ဘူးနေမင်းရဲ့တကယ်အမှုဖြစ်နေတဲ့ပြက်တနာကိုဘယ်သူမှပဲသိလဲဆိုအိမ်အိမ်မှာရောက်မှသူ့မိန်းမနဲ့အိမ်မှာရှိတဲ့ဂျွမကပဲသိတာဖြစ်တယ်ဘယ်သူမှမသိဘူးဖြစ်တယ် အဘိပြားစီလောကီမှာလည်းအဲ့လိုပဲအပြစ်မိုင်းမှာသူတို့ပိုင်ဆိုင်ထားတဲ့အရာတွေကအရန်ကောင်းနေပေမယ့်သူတို့အတွေ့အကြုံမှာသူတို့ပိုင်ဆိုင်ထားတဲ့အရာကသာရတတမဟုတ်ဘူးဒီနေ့ယောဂါတွေဖြစ်နေတိုင်းအကျင့်စာရိတပြပြတာတွေရှိနေတယ်အချို့ဆိုအပြစ်မိုင်းဆိုင်ရာမှာဆိုအရန်ကိုကောင်းတာနော်ဆိုရှယ်ဆိုလည်းအရန်ကောင်းတယ်ပြီးရင်ဘာဖြစ်လဲကျွေးဝချင်းရဲ့နေရာလည်းအရန်ကောင်းတယ်ဒါပေမဲ့သူတို့အထီးမှာဘာဖြစ်နေလဲဆိုအတွေ့အကြုံမှာသူတို့မှာဘာဖြစ်လဲပြည့်တနာတဲ့အိမ်ထောင်ရေးကွဲတဲ့အရာတွေ နော်မကောင်းတဲ့အရာတွေเนาะအာပြောမယ့်ဆိုရင်အခုခေတ်ကာလမှာဆိုရင်တော့အမျိုးဆုံးပေါ့เนาะလူတွေလက်မခံနိုင်တဲ့အရာတွေလူတွေတိလို့တောင်မှမရတဲ့အရာတွေဘယ်လောက်များနေမလဲနေမင်းရဲ့ပြဒနာက အဲ့လိုဖြစ်နေတယ်အပြစ်မှာတော့လူတွေကနေမနေမဆိုပြီးအယံကိုဘာဖြစ်လဲဟီရိုသူ့လိုဖြစ်ချင်းပြီးမှသူ့လိုအားကြနေရတယ်သူတို့ရှိမယ်သူ့ရဲ့အတွင်ပိုင်းပြတနာသူပိုင်ဆိုင်ထားတဲ့အရာကပါလေယောဂါဖြစ်နေတာဖြစ်တယ်အခုလောကကြီးမှာလဲကျွန်တော်တို့ပတ်ဝန်းကျင်မှာလဲမြင့်ဘူးမှာပါအပြစ်မိုင်းအယံကောင်းတဲ့အယံအဆင်ပြေတဲ့သူ့လိုလူတိုင်းဖြစ်ချင်းပြီမဲ့အတွင်ပိုင်းမှာသူတို့ဘာဖြစ်လဲပိုင်ဆိုင်ထားတဲ့အရာကိုဒီနေ့သိမမြင်ရလို့ဖြစ်တယ်ဒီနေ့အားပေးကြစီကျွန်တော်တို့ပတ်ဝန်းကျင်မှာရောကျွန်တော်တို့အဲ့လိုမျိုးလူတွေမြင်ဘူးလား နော်ကျမတို့အသက်တာမအောင်အဲ့ဒီအရာတွေကိုကျမတို့သိနေလားပြတ်ပြီးဆန်းစစ်ပွင့်ရံတွေ့ဖြစ်တယ်ကျမတို့အပြင်ဘက်မှာလူများတွေကြည့်ရင်ကိုယ့်ဘယ်လောက်ပဲအားကြအားကြကျမတို့အတွင်းဘက်မှာပြက်တနာတွေရှိနေတယ်အတွင်းဘက်မှာကျမတို့နော်ပြောမယ့်ဆိုရင်ယောဂတုံမိုးနဲ့တစုံတစ်ခုကျမတို့နော်အကျင့်စာရိတ္တနဲ့ပတ်သက်ပြီးယိုယွင်းတဲ့အရာနော်မကောင်းတဲ့အရာကျမတို့ဘောမှာရှိနေရင်ကျမတို့ဘယ်လိုမျိုး လုံးမလဲဘလိုမျိုးဒီအရာကိုကျမတို့ဖြည့်ရှင်းမလဲ။နော်ဒီနေ့နှုတ်ပတ်တို့ကျမဖတ်သွားရင်ဒီနေ့နားထောင်သွားရင်အစုံမတင်နားလဲမယ်လို့ကျမအထူးယုံကြည်တာဖြစ်တယ်။အဲတော့ကျမဒီမှာပြောချက်နေမပိုင်ဆိုင်တဲ့အရာနှစ်ခုကပါအပြစ်မိုင်းမှာတော့လူတိုင်းအားကြတဲ့အရာကိုသူပိုင်ဆိုင်ထားရပါလေ။အရင်အတွင်းမိုင်းမှာကျတော့မဖြစ်လဲလူတွေဘသူမှလက်မခံနိုင်တုခုတူတော်မှလက်မခံနိုင်တဲ့ဒီနေ့နူနာယောဂါကိုသူပိုင်ဆိုင်ထားရတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်ပါလား။အဲဒီအချိန်မှာအရန်ထူးဆန်းတယ်နော်။တို့အိမ်မှာဘသူလေးရှိနေလဲဆိုရင်နော်ဓမ္မရာဆိုရင်စလို့စာခန်းကြီးငားအငယ်ကျမ ਨੇ ਕੋਚ ਮੱਸਾ ਪੀ ਫੱਤਵਾ ਚਿੰਨਾ ਫਿੱਟੇ ਸ਼ੁਰੀ ਲੂ ਲੋ ਦੀ ਅਲੋ ਲੈ ਉਹ ਟੱਪ ਫੇ ਏ ਛੀ ਤਵਾ ਸਿੰਦਵੇ ਨੇ ਇਟ ਰੇ ਲ ਪੀ ਮਾ ਰੇ ਫਾਂ ਕੇ ਰੋ ਰੇ ਮੇਂ ਮੰਗੇ ਤਿਆਉ ਦੀ ਰੇ ਨੀ ਮਨ ਈ ਮਯਾ ਠਨ ਨਾਈ ਚੁੰਖਾਈ ਰੇ ਥੋ ਚੁੰਮਾ ਲੇ ਦੀ ਰੇ ਚਮਾ ਤਕਿਨ ਦੀ ਰੇ ਸ਼ਮਾਰੀ မျိုး ਨਾਲ ਸੀ ਦੋ ਪ੍ਰੋਫੈਟ ਥੰਡੋ ਯਾਉ ਬਾ ਸੀ ਦੋ ਥੋ ਪ੍ਰੋਫੈਟ ਦੀ ਤਕਿਨ ਨਾਈ ਸਵੇ ਰੋ ਨੂਨਾ ਕੋ ਪਿਓ ਸੇ ਲੈਮੀ ਹੂ ਮਿਮੀ ਤਕਿਨ ਆ ਮਿਮੀ ਤਕਿਨ ਮਾ ਆ ਸੋਈ ਰੇ ਦੀ ਨਿਆ ਮਾ ਬਾ ਟੁਏ ਯਾ ਲੈ ਸੋਈ ਮੇਂ ਮੰਗੇ ਸੋ ਰੇ name ကိုကျမတို့တွေ့ရတာဖြစ်ပါတယ်မိမငယ်လို့ပြောတဲ့အချိန်မှာကျမပြောချင်တာ teenage တွေဖြစ်ပါတယ်ကျမတို့ဂျန်စီးတွေဖြစ်တယ်ဆယ်ကျော်သက်အရွယ်တွေဖြစ်ပါတယ်ဒီနေရာမှာတော့ပြောမယ့်ဆိုရင်ရင်းနေအဲ့ဒီမိမငယ်ကဣသရေအတိုင်းပြီမှာတော့ဒီအခုကျမတို့ရှူရီရှင်ဘီရင်နေတော့ရှူရီတိုင်းပြည်နဲ့တော့ရှူရီကစီရီယယ်ဖြစ်တယ်ဒါပေမဲ့အဲ့ဒီတိုင်းပြည်နဲ့ဣသရေပေါ့နော်တိုင်းပြည်တို့ပြောမယ့်ဆိုရင်ယန်ဖြစ်တဲ့အချိန်ပေါ့နော်တိုက်ခိုက်တဲ့အချိန်မှာတို့တွားပြီးမှခေါ်လာတဲ့ကျွန်မလीဖြစ်ပါတယ် အဲဒီဂျမလေးကပြောမယ်ဆိုရင်နေမရဲ့အိမ်မှာအလုပ်လုပ်ရတဲ့သူဖြစ်ပါတယ်။ဒီအမျိုးသမီးကိုကျွန်မကြည့်တဲ့ချိန်မှာအရင်ထုဆတ်နေဒီအမျိုးသမီးကသူကပြောတယ်ငါတို့တိုင်းပြည်မှာရှိတဲ့ Prophet လူနဲ့ဓာတွေ့ရင်တဲ့တခင်ရဲ့ယောကာပျောက်မှာဖြစ်တယ်ဆိုပြီးပြောလေ။သူရဲ့နေမရဲ့နော်ပြောမယ်ဆိုရင်အမျိုးသမီးကိုသွားပြောတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။ဒီအမျိုးသမီးကတာမအမျိုးလူငယ်လေးမဟုတ်ဘူးနော်။ဒီအမျိုးသမီးကဘာဖြစ်လဲဖခင်ရဲ့ကောင်းမြတ်ចောင်းကိုတတ်တေခံနေဆိုကြရဲနေသူဟာသူနေထိုင်နေအိမ်မှာဖခင်တခင်ရဲ့ယဉ်နီကျောင်းဝင်နေတယ်သူဖြစ်တယ်။ဟာလေလုယာ အမေဂျန်စီလူငယ်တွေအာပိပြစေကျမတို့ကဖရားတိကိနဲ့ယဉ်နီမှုကိုကျမတို့သိတဲ့နေရာမှာတတ်တေခံဖို့လိုအပ်တာဖြစ်တယ်ဒီနေရာမှာကျွမလေးကနော်ပြောမိတ်ဆိုရင်ကျွမလေးကပိုင်ဆိုင်ထားတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကဘာလဲပထမဦးဆုံးကျွမလေးပိုင်ဆိုင်ထားတဲ့အရာကအလုတ်ဖြစ်တယ်။ तू ကဘာအလုတ်လို့ရကျွလုတ်ကျွလုတ်ဘယ်ယောက်လုတ်ခြင်းလဲဒီတဲမှာဘာမှမလုတ်ခြင်းမှုနော်ဘာမှမလုတ်ခြင်းမှုနော် तू ပိုင်ဆိုင်တဲ့အလုတ်ကကျွလုတ်ဖြစ်တယ်ဘာမှမလုတ်ခြင်းနဲ့အလုတ်ဖြစ်ဒါပေမဲ့ तू နောက်တစ်ခုပိုင်ဆိုင်ထားတဲ့အရာကဘာလဲအတွင်းပိုင်းဆိုင်မှာထာဝရအတက် तू ရရှိပြီးသားလေသူတယောက်ဖြစ်ပါလေအတွင်းပိုင်းမှာဘာဖြစ်လဲဖယားတကင် तू ਨੇ အတူရှိတယ်ဆိုရဲဘာဖြစ်လဲယနေ့အတွင်းပိုင်းဆိုင်ရမှာ confidence ရှိရတူတယောက်ဖြစ်တယ်ဒါကြောင့်မလို့ तू ကจွတ်အလုပ်လုပ်နေပေမဲ့ဘာဖြစ်လဲတူတကင်ကို तू ပြောရဲတာဖြစ်တယ်ဒီကနေ့အဲ့ဒီจွတ်มาလေရအစ်မတန်ကိုနော်ပြောမယ့်ဆိုရင်ဖယားတကင် ਨੇ ယဉ်ီးတဲ့တူဖြစ်ပါလေယနေ့လူငယ်တယောက်ကလေဖယားကောင်းမြတ်ចောင်းကိုတော်ရုံတန်ရမပြောဘူးနော် အကိုတို့ရောဂျန်စီတွေပြောပြပြပါစေ။ဒီနေ့ဒီချူမလေးတော်မှအလौဒမားဖြစ်နေတော်မှဖြစ်လဲ။တုတခင်ကောင်းမို့ရင်တော်မှဖြစ်လဲ။ဒီနေ့ဖရားကောင်းမြတ်เจ้าငူတို့ပြောတယ်ဆိုကျွန်တော်ဂျန်စီတွေလူငယ်တွေရှိတဲ့နေရာမှာဖရားကောင်းမြတ်เจ้าငူတို့ပြောဖို့လိုအပ်တာဖြစ်တယ်။အာမင်။အဲ့ဒီချူမလေးကသူ့အလုပ်ကိုကြည့်တော့လူတိုင်းကသူ့အလုပ်ကိုမလုပ်ချင်ကြ။ဒါပေမဲ့တွေ့ရဲ့စိတ်အနေလုံးကိုကြာတော့လူတိုင်းကမကြိုက်ကြဘူးလား။ခြိုက်တယ်။နှက်တက်ကြတာဖြစ်တယ်။ဒီနေရာမှာ봐တွေ့ရလဲဆိုသူကပြောတယ်တခင်နဲ့နော်တခင်တခင်မရဲတဲ့အမျိုးသားကားရတယ်နော်။ကျွန်တော်တို့တိုင်းပြည်မှာရှိတယ်နော်။ profet พยาหลูซีมาตวยินเนี่ยเจ๋มมามั้ยဆိုပြီအဲ့ဒီအရာကိုသွားပြောပြတယ်အဲ့လိုသွားပြောပြတဲ့ချိန်မှာအရန်ထူဆန်းတယ်เนาะအဲ့ဒီကျွန်မလေးပြောတဲ့အရာကိုเนาะရှင်ပြသူ့ရဲ့เนาะတခင်ပေါ့เนาะအမျိုးတမိနဲ့အဲ့ဒီအမျိုးတမိရဲ့အာအမျိုးတမိရဲ့ယောက်ျားဖြစ်တယ်เนาะနေပိုးချုပ်ညီမကယုံနေဆိုတာကျွန်မတို့တွေ့ရတယ်ကြည့်ပါကျွန်မလေးတယောက်ကပြောတဲ့အရာကိုပိုးချုပ်ကြီးညီမကယုံရလတ်အောင်ဒီကလေးကဘလို့အတက်ရှင်လဲဒီနေ့အဲ့ဒီကျွန်မလေးဟာလူငယ်ဖြစ်ပေမဲ့ဒီနေ့ အင်ဖော်လောက်ကိုလောက်ရပေးမယ့်သူရဲ့စိတ်နေတွေဘောထားမှန်ကန်တဲ့အရာဖယားတစ်ခင်နဲ့အတူအကျွမ်းဝင်တဲ့အရာကိုဒီနေ့အဲ့ဒီအင်ရှင်တွေကမြင်လို့ဖြစ်တယ်ဒီကနေ့အားပေးပြစေလူငယ်တွေကျမတို့အတတားအထဲမှာဟာငါအင်ဖော်လောက်နေရလောက်လောက်နေရတာဘာလဲငါ့ကိုဘာတို့မှတွေ့မှာမဟုတ်ဘူးဆိုဖြစ်တယ်လို့နေဖို့မဟုတ်ဘူး အဖေပြစီဒီညမှာပါနေတူတွေစင်ကာပူကလူတွေရှိမှာပါနိုင်ငံတကာကပါတဲ့လူငယ်တွေရှိမှာပါဟာငါကအိမ်အလုပ်ပဲလုပ်ရတာဘာတူမငါ့ကိုမြင်မှာမဟုတ်ဘူးဆိုဖြစ်တယ်ဘွားတက်မှာရှင်မှာ ਨੇ ဒီနေ့ဒီဂျူမလေးရပါလေဖခင်တခင်နဲ့ intimacy ရှိတယ်ဖခင်တခင်နဲ့ယဉ်နီးတွေ့တူဖြစ်တယ်ဖခင်တခင်ကိုကြောက်ရွံ့တာဖြစ်ဒါကြောင့်မို့တူကဖခင်ကောက်မြတ်ចောင်းကိုတူသွားပြီးပြောရဲတာဖြစ်တယ်ဘသူကကိုတခင်ကိုအဲ့လိုမျိုးသွားပြောမှာဒီယောကပျောက်မပျောက်ဆိုဘသူကဒိမ့်မလဲ အေးတာမီမအေးယောကပျောက်တယ်ဆိုတော့တစ်ခါမှမရှိခဲ့ဘူးဖြစ်တယ်ဒါပေမဲ့ဘုရားသခင်ကတတ်နိုင်တယ်ဆိုတော့ဒီအမျိုးသမီးကသိတာဖြစ်တယ်အဲ့ဒီကျွန်မလည်းဘာကြောင့်ဒီအရာကိုပြောလဲဆိုတော့သူ့ရဲ့အတ္တအแท้မှဘုရားတတ်နိုင်တယ်ဆိုတော့သူယုံကြည်ခြင်းရှိလို့ဖြစ်တယ်ဘုရားနဲ့ intimacy ရှိလို့ဖြစ်တယ်ဒါကြောင့်ဒီနေရာမှာ तू ပြောတဲ့အရာကိုမဖြစ်လဲဆိုရင်ပုံချုပ်ကြီးနေမန်ကယုံပြီးမှဘာဖြစ်လဲတွားဖွင့်ရံအတွက်စိတ်ကူးရှိရယ်နော်တွားဖွင့်ရံအတွက်သူဆုံးဖြတ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်အငငယ်ကျွန်မ ငါကိုဖက်ဖက်ဖျက်ချင်တာဖြစ်ပါတယ်အဲ့ဒီမှာပါရည်သားဆိုရှုရရှင်ဘီရင်ကလည်းတွွာတော့တယ်တွွာတော့တယ်ဣတရလရှင်ဘီရင်ထံတို့အစာပီးလိုက်မိဟုအမိတ်တော်အတိုင်းနဲ့နေမှန်ဒီတဲ့ငွေအခွက်တရာရွှေအခွက်60အဝတ်ဆယ်စုံတို့ကိုယူရွေတော့အဝတ်ဆယ်စုံကိုယူတော့ရင်းဣတရလရှင်ဘီရင်ထံတို့မိမိဤစာကိုတဲ့တွင်းလိအီးတဲ့စာလိုက်ပါတော့အချက်ဟုမူကားတဲ့ကိုတော်ဒီတဲ့ငါ့ကျွန်နေမဤနူနာကိုပျောက်စေခြင်းသာသူကိုဤစာနှင့်အတူငါစစ်လွတ်တီးဟုပတ်တီးတဲ့ it relation ဘီရင်ဒ no ီထိုးစားကိုကြည့်ပြီးမှမိမိအဝတ်ကိုဆုတ်ရငါဒီအတက်ပေးပိုင်နုတ်ပိုင်တော့တဲ့ဖျားဖြစ်တော့ကြောင်း ਨੇ e2d ငါငါ e2 e2 eat နူနာကိုတဲ့ချမ်းတာပေးစီခြင်းကငါထန်တော့ဆေလွတ်တလို့တဲ့ကြည့်ရှုလို့တဲ့ e2d ငါကိုအပေမြလောက်ရန်ရှာခြင်းကိုရန်ရှာခြင်းဒီကိုတဲ့ကြည့်ကြီးကြလောဟုဆို၏တဲ့ဒီနေရာမှာကျွန်တော်တို့ဘာတွေ့ရလဲဆိုရင် 不就进、no, 你们啊？喏，表妹说伊，哎，你做嘛？你表妹是干过喏，老啊，喏，用钱嘛喏，表妹说伊，巴别偏偏喏，多 <noise> 懒，搞嘛别喏，巴别人家地脚干喏，故意啊，是没事不说，巴别哎，他伊比嘛，他多贵，表来表来嘛，别说比嘛多耶，喏，表妹说伊。 ဘရင်ပေါ့နော်သူတိုင်းမီမာရှိတဲ့ဘရင်ရှူရီရှံဘီကိုတော့ပြောတယ်ရှူရီရှံဘီကလည်းနေမန်ကိုဆိုဘာဖြစ်လဲတတစားစင်ချင်တာပေါ့မကြောက်လဲဆိုရင်သူ့ရဲ့ညာလက်ယုံကိုဒါကြောင့်ရှူရီရှံဘီကလည်းပြောတယ်ပိုချုတ်ကြည့်နေမန်တွွားပါတဲ့ဣတရတိုင်းမီမာအတော့တဲ့ငါစာရေးပြလိုက်မယ်ဆိုပြီးစာရေးပြီဣတရတိုင်းမီကိုနော်နေမန်ကိုဆေးလွတ်လိုက်တယ်နေမန်ကလည်းဘာဖြစ်လဲအဲ့ဒီဣတရတိုင်းမီကိုတွွားဖုတ်ရင်တော့ဘာဖြစ်လဲရွှေတွေငွေတွေအဝတ်စားစိမ်စုံထည့်တော့တယ် 啊，是数帮不老实的，one point two million，是的，哎 <noise>，猫嘛，喏，你们啊，不老当药噶，表情的时候都嘛是的，哎呀啊喽，喏，呆牢了是这样嘞，是那句话，你弄那药噶，你表现出来，喏，有毒的，呕死你啊，咩家伙都有毒的，是这么样，哎，你这台米来药药，这台什么药片片，喏，怕片了说，哦，那个的，这皮片的毒，肉片的毒，没落那个喏，呃，的。 နော်ပြုံးမယ်ဆိုနေရှူရှင်ဘီငါနော်ရန်တိုက်ခြင်းတဲ့တကြမောငါ့ကိုဒီလိုဒုက္ခပေးတာလားဆိုပြီးမှဗပါဘာဖြစ်လဲအဝတ်ဆောက်ကိုချွတ်ပြီးမှ तू ဟဲ့ပြီးငိုတယ်ဆိုတာကိုကျမတို့ကြမ်းစာမှာတွေးရတာဖြစ်တယ်။အော်ဟဲ့ပြီးမှ तू ဟာပြောတယ်ဆိုတဲ့အရာကိုကျမတို့တွေးရတယ်။အဲ့ချိန်မှာလေအဲ့ဒီချိန်မှာဘ누구ကပြန်ပြီးမှစကားကိုပြန်အဲ့တင်းကိုဘ누구ကကြားလေဆိုရင်အိလီရှဲကြားတယ်ဆိုတော့ကျမတွေးတွေးရတာဖြစ်တယ်။အိလီရှဲကဘာပြန်ပြောလဲဆိုတော့အဲ့သူရရှံဘီင်းတွေမိမိအဝတ်ကိုဆုတ်ဆုတ် မိမိအဘုတ်ကိုစုတ်တီ ሁ တဲ့ရှင်ဘိဖျားသိခင်ဣလူအိလိရှေတီကြားလဲကိုတော်ဒီအဘေကြောင့်အဝတ်ကိုစုတ်တဲ့နီးတဲ့ထိုးထူဒီငါထံတို့လာပါစေတဲ့ဣသရလပီ၌ပရောဖက်ရှိကြောင်းကိုတိလိမ့်မိဟုရှင်ဘရင်ကိုမှာလိုက်လေကြီးတဲ့ထိုးเจ้าနဲ့နေမှန်ဒီတဲ့မြင်းရဲ့သားတော်ကိုစီး၍အိလိရှေအိမ်ရှိမှရက်နေကြီးတဲ့ဒီနေရာမှာဘာထတ်တွေ့ရလဲဆိုရင်ယင်းက ရှင်ပီငါတော့ငုံနေတဲ့အရာရှင်ပီကစိတ်သက်ကြရတဲ့အရာကျမတို့တွေးရတယ်ရှင်ပီကဘာကြောင့်စိတ်သက်ကြလဲဒီပြေတနာကိုမဖြေရှင်းနိုင်တဲ့အကြောင်း तू ကစိတ်သက်ကြနေဆိုကျမတို့တွေးရတယ်အဲ့ဒီချိန်မှာဘာကြောင့်လူတွေကတော်တော်များစိတ်သက်လွယ်လွယ်ကူကူကြတာလဲဆိုဖះရနဲ့မရင်နီလို့ဖြစ်တယ်ပြေတနာတိုင်းကိုလူတွေကလွယ်လွယ်ကူကူနဲ့စိတ်သက်ကြတာဖះတတ်နိုင်ကြောင်ကိုမတီးလို့ဖြစ်တယ် ဒါကြောင့်အားပြပြစေလူငယ်တွေကျမတို့ပြေတနာကြုံလာရင်ဖယားတတ်နိုင်ဆိုကျွန်မတို့အောင်းမေဖို့လိုတယ်။ငါဖယားငါနဲ့တူပါရှိတယ်။အရင်ဒီပြေတနာငါကြော်နိုင်တယ်လို့ယုံကြည်ချင်းရှိဖို့လိုအပ်တယ်။ဘာကြောင့်မလို့ဣတတွေကရှင်ဘရင်ကအဲ့လိုပြောတယ်ဆိုသူ့ထဲမှာယုံကြည်ချင်းမရှိလို့ဖြစ်တယ်။သူ့ဖယားနဲ့မရင်းနှီးတဲ့အတွက်ကြောင့်မလို့ဖယားတကင်ငါ့ကိုဖြည့်ရှင်းပေးနိုင်မှာမဟုတ်ဘူးလို့ပဲသူတွေးတယ်။သူကစိတ်သက်ကြရနေတာဖြစ်တယ်။အဲ့ဒီအရာကိုဘ누구အကြားလဲဆိုရင်အီလီရှင်လဲကြားရောအီလီရှီကပြောတယ်ငါအစီလားခက်ခိုင်းလိုက်တဲ့နော်။ငါတို့တိုင်းပြပါတယ်ဖယားလူပရော့ဖက်ရှိကြောင်းနဲ့တိလိုက်မယ်။ Wow hallelujah amen ဖះလူတွေကအမြဲတမ်းမာရှိလဲငြိမ်ချင်းရှိတာဖြစ်တယ်ဖះလူတွေစီမှာမာရှိတိလဲဆိုတော့နောက်တစ်ခုဖះခင်တတ်နိုင်လဲဆိုတော့ဒီနေ့ဖះလူတွေကငြိမ်ချနေတာဖြစ်တယ်ပြီးတော့အားပေးဗျာစီနောက်တစ်ခုဖះနဲ့ယဉ်နီချောင်းဝတ်နေတူကလေဒီနေ့ဒီပြက်တနာကိုဘလို့ဖြေရှင်းရမလဲဆိုအဖြေကိုတိရတဲ့သူဖြစ်ပါတယ် Amen ဒီမှာအဲ့လိုပြောတဲ့အချိန်မှာဒီနေ့ဟို ဒါသူကရှင်ဘီငါလည်းအယမ်းပြောရတာပေါ့လေနော်။သူမလုပ်နိုင်တဲ့အရာကိုသူတိုင်းပြည်မှာရှိတဲ့အီလီရှေကလှုပ်ပေးမယ်ဆိုသူအယမ်းပြောတာနေမှာပေါ့။အဲ့ဒါနဲ့ဘိုးချုပ်ကြီးနေမံကိုပြောတယ်နေမံဟေ့တဲ့နော်။အီလီရှေအိမ်မဲတောင်းလိုက်။အီလီရှေနင့်ကိုကြာမစီမယ်လို့ပြောတယ်ဟုတ်လား။အ мян တော်ခိုင်းတယ်။အဲ့ဒါနဲ့ဗာတွေ့ဗာတွေ့ရတယ်ဆိုဘိုးချုပ်ကြီးနေမံကသူ့ရဲ့နော်အာမီးရထားနေနဲ့နော်။မီးနဲ့လှုပ်တဲ့မီးရထားနေနဲ့ဘုသူစီသွားတယ်ဆိုနော်အီလီရှေအိမ်ကိုယောက်သွားတာဖြစ်တယ်။အီလီရှေအိမ်ကိုယောက်သွားတော့ကျမတို့အမှတွေ့ရတယ်။အီလီရှေက 八表来说了呢，二里些个，店里也多些，有人面那一点，困了真得熬夜求了的，啊，打表月，但是累迷糊，如果十六月表十一的、uh，今天嘛，二里些二年我们出牢，二里些二年我们出牢，不就表开，就第二个倒表开呢，有人面买的，也困得给他求了，哎，老表来起码嘞，不久前你们不有没表拿来是，东边的哎呀，烟高嘞，就往拍表么呢？你们干嘞的？ အကဲရွေးတဲ့ prophet ဒီတဲ့ထွက်လာမိတဲ့ငါအနာအမှရက်လက်တဲ့မိမိဖျားရကင်ထာဝရဖျားဤတဲ့နာမရောကိုခေါ်ရမိမိလက်နဲ့သုံးသက်တစ်ဖြစ်နူနာကိုတဲ့ပျောက်စီမိဟုငါထင်ဤတဲ့ဓမ္မတက်ဓမ္မတက်ပြီးနိုင်တဲ့အာဘအာဘနပ်မြက်နော်အာဘနာမြက်ဖဖမြက်တို့ဒီတဲ့ဣတရလမြက်အလုံးစုံတို့ထာတာရွတ်ကောင်းဒီမဟုတ်တော့ထိုမြက်နဲ့ငါရေချိုးဝင်မတန့်ရှင်းရတလို့ဟုဆိုရအမြက်ထွက်ပြန့်သွားလေဤတဲ့ဒီနေရာမှာဘာတွေ့ရလဲ ဘိုးချုပ်ကြီးနေမှန်ကတို့အဲထဲမှာเนาะဘာရှိလဲဆိုတော့ကျမတို့တွေ့ရတယ်ပထမဦးဆုံးဘိုးချုပ်ကြီးနေမှန်အတတားထဲမှာဘာเนาะနှက်ဆိုးရှိနေလဲဆိုတော့ပထမအောင်ဆိုတော့မာနာဆိုတဲ့နှက်ဆိုးရှိနေတယ်ဆိုတော့ကျမတို့တွေ့ရတယ် तू ကဘိုးဘိုးချုပ်ကြီးနေမှန်၊တူဘိုးချုပ်လေเนาะအဲ့နိအဲလရှေအိမ်တွားတော့အဲလရှေကမထွက်လာပဲ ਨੇ ကျွံတယောက်ပဲခိုင်းမိမာเนาะယော်ဒန်မြင့်မှာခွန်းနှစ်ချိန်ကြီးညှိုးပါလို့ပြောတဲ့ချိန်မှာသူစိတ်အရန်တိုးတယ်ငါဘိုးချုပ်เนาะနင်နေရေးရလူလား เนาะเมเมย่าหลูล่ะง่าอดิโลပြောเสียလာဟဟ ला စပါပထမဟိုဆိုတွေ့ထဲမှာမာနာရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်เนาะမာနာနဲ့စိုးပေါ့ထွက်လာပြီးတော့ပြောတယ်เอลิเชียတကယ်တော့ထွက်လာပြီးง่าอလက်တင်ပြီးစမ်းစစ်ပြီးมาကုပေးရมาလीဖះย่าကိုขอပြီးมาเนาะจ๊ะมาจ๋าอูเนาะပြောပြီးရมาလीอခုကတัวဘာမှမဟုတ်เนาะအိမ်ထဲနေတော့မထွက်လာဘူးသူနေเอลิเชียမျက်နာတော့သူမြင်မြင်ဘူးဘူးเนาะအဲ့လိုပြောတယ်နောက်တစ်ခါတော့ကြောက်တัวစိတ်စိုးတယ်နောက်တစ်ခါပါလဲဆိုရင် ယော်တယ်မြက်မာရရည်သွချိုးရအောင်တဲ့ငါတို့တိုင်းပြည်မှာမြက်မရှိလို့လားတဲ့အဲ့ဒီယော်တယ်မြက်ဆိုအရင်ညက်ပတ်တဲ့မြက်တဲ့ငါတို့တိုင်းပြည်မှာရှိတဲ့မြက်ကလည်းပုံပြီးတန့်နေတယ်တဲ့ဘာဖြစ်လို့အဲ့ဒီငါတို့ပြည်မှာရှိတဲ့ရည်ချောင်းမှာသွားမချိုးခိုင်းမင်းနဲ့ဒီမြက်တွေမှာသွားချိုးခိုင်းတယ်ဆိုပြသူစိတ်တိုးတယ်ဆိုတဲ့အဲ့ဒီ not ခုကပါလေသူထဲမှာပြိုင်ဆိုင်တဲ့နတ်ဆိုးရှိရယ်ဆိုသူရတယ်ဝါးအာမင်အားပေးပါစေဒီနေရာမှာဗိုလ်ချုတ်ကြီးနေမယ့်အထဲမှာဒီနှစ်အတွင်းပိုင်းမှာနော်ယောဂါရှိနေ ตาโยกาရှိနေတာတော့မကဘူးသူ့ထိပ်မှာလက်စိုးနှကောင်ရှိနေအဲ့လက်စိုးကပါလေပထမဆုံးလက်စိုးကမာနဖြစ်တယ်မာနကြီးရဲ့လူကဖျားခိုင်းတဲ့အရာကိုဘယ်တော့မှမလုပ်နိုင်ဘူးဖြစ်တယ်သူလူငယ်တွေအပြစ်ပြစေဖျားအသုံးပြုခြင်းကိုခံခြင်းဆိုမာရကိုချိုးဖဲ့ဖို့လူတွေ နမနဲ့ချက်ကသူ့ထဲမှာဘာရှိနေပြိုင်ဆိုင်တဲ့စိတ်ရှိနေတယ်ဆိုတွေ့ရတယ်။ငါတို့တိုင်းမှာရှိတဲ့မြစ်ကပိုကောင်းတယ်ဒီယော်ဒန်မြစ်ကညင်ညင်ပပိုက်ကြီးတဲ့ငါးကြီးခုနှစ်ခါတော့ချိုးရမှလားငါးပိုလ်ထုတ်တော့ဆိုမြတ်စိတ်ဆိုပြီးသူပြတ်သွားတယ်ဆိုကျွန်တော်တို့တွေ့ရတယ်။လူငယ်တွေဘုရားအထုံးပြုခြင်းကိုခံခြင်းနဲ့ဘုရားသခင်ဗိတ်တိတ်တဲ့သူဖြစ်ခြင်းနဲ့ဆိုကျွန်တော်တို့ရှင်ပြိုင်ခြင်းကိုကျွန်တော်တို့တတ်တာထက်မှာနေရာမပေးရဘူးဖြစ်တယ်။အာမင်ဒီနေရာမှာကျွန်တော်တို့တွေ့ရတယ်။အဲ့ဒီတွေ့ရတဲ့အထဲမှာရှိနေတဲ့ဆိုးကကျွန်တော်တို့အထဲမှာလည်းရှိနေတယ်တတ်တယ်နော် အဲ့ဒီမှာတို့လူငယ်တွေကျမတို့ပြိုင်ဆိုင်တဲ့အရာကိုကျမထထက်မှာနေရာမပေးမိဖို့လိုတယ်နောက်တစ်ခုကဘာလဲဒီနေမာမကြီးရင်ဖယားတုံးလို့မရအောင်ဖြစ်တယ်ဖယားကလေခိုင်းအရမ်းခက်ခက်ခဲခိုင်းတာမဟုတ်နော်လွလွေလीပဲခိုင်းတာဘာဖြစ်လဲယောတယ်မြင့်မာတဲ့ခြေခုနခါချိုးလိုက်ပဲပြောတာဘယ်လောက်ခက်ခဲလို့လဲဘာမှမခက်ခဲအောင်အဲ့အချိန်မှာဒီနေပညာရှိတဲ့ကျွန်တယောက်ကဒီနေတွားပြီးมาဘို့သူ့ကိုတွားချော့လဲဆိုရင်ပိုချုတ်ကြီးနေမှာတချော့တယ်နော် ဒီမှာဗ ෝජ ိုဂျီနိမှာဆစ်ဆိုပြီးမှတို့ထွက်သွားတယ်เนาะတို့တာတဲ့အချိန်မှာဒီမှာဗာပြောဗာတွေ့ရလဲဆိုတော့ကျွန်တို့ဒီတဲ့ချင်းလာ၍အဘာအဘာတဲ့ခတ်တော်အမှုကိုပြုရမီဟုတဲ့ prophecy နင်းတဲ့ပြုတော်မူမီမဟုတ်တော့၍ချိုး၍တားတန်ရှင်ချင်းတို့ရောက်လို့ဟုစီရင်လင်းတဲ့အပေမြလောက်တာ၍ပြုတော်မူတင့်ပါဒနီးတကာဟုရှောက်ကြတော့နေမန်တီတွား၍ဖရာတခင်ဤလူစီရင်ဒီအတိုင် ਨੇ ယော်ဒန်မြစ်၌ကိုကိုကိုခုနှစ်ချိတ်နှစ်တစ်ဖြစ်တဲ့ De, Blake, 对阿达的都满意，阿达给都表扬，但心情都压抑。今天妈妈做啥了？哎、啊，今天妈妈漂亮。昨天呀，半夜写作业，你你问我呢，不着急，你忙。阿爸嘞，地铁卡的老公开哪？老公妈妈啦嘞。 နော်ရည်ထဲမှာခုနှစ်ချိန်ရွေးချိုးရအယံမကတ်တာတဲ့လာတုံတွားချိုးလိုက်ရအောင်ဆိုပြောဖြစ်လဲဒီနေ့ချိုနေရဘာဖြစ်လဲဆိုရင်ပိုချိုးကြီးနေမှာချိုးပြီးမှာဖြစ်လဲရည်ထဲမှာတွားလာဖြစ်တယ်အဲ့ချိန်မှာဏီမန်ကလည်းဘာဖြစ်လဲသူရချွန်နေရလဲပြောလာတယ်ဆိုတော့ဘာဖြစ်လဲသူထဲမှာသူရည်နေသူထဲမှာရှိတဲ့နတ်ဆိုးပြောမိဆိုရင်မာနာဆိုတဲ့အရာတွေနော်ပြောမိဆိုရင်ရှင်ပြိုင်ချင်းဆိုတဲ့နတ်ဆိုးတွေဘာဖြစ်လဲနေရဖယ်ပြီးမှာဒီအရာကိုသူတက်တာမှာချိုးဖယ်ပြီးမှာသူမလုပ်လဲယော်ဒန်မြစ်ကိုတွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေ့အားပေးပါရစေလူငယ်တွေဖရာတခင်ချစ် ကိ Menschen, said, ုတဆု it, you, ံတူကိုခိုင်းလာတဲ့အချိန်မှာကျမတို့တတတာထဲမှာယင်းနေ့မာနာတွေကိုကျမတို့ချိုးဖဲဖို့လိုအပ်တယ်ယင်းနေ့ရှင်းပြရင်နိုင်ရှင်းရှင်းအဲ့ဒီရောက်ကိုကျမတို့ချိုးဖဲဖို့လိုအပ်တာဖြစ်ပါတယ်အဲ့ဒါမှတင်ကဘာဖြစ်လဲယော်တယ်မျက်စီကိုတင်တော်ဖြစ်မှာဖြစ်တယ် အမေဖျားခိုင်းတဲ့အရာအရင်မခတ်ခဲ့ပါဘူးပို့ပေါပါလီပဲဖြစ်တယ်ဒီနေ့ဘာဖြစ်လို့တချို့လူတွေကဖျားခိုင်းတာကိုမလုပ်နိုင်တာလဲစင်ချီပြီးနိုင်တာလဲဆိုတော့မာနာရှိနေလို့ဖြစ်တယ်ပြိုင်ဆိုင်ချင်းနေရှိနေလို့ဖြစ်တယ်ဒီနေ့ဘာဖြစ်လဲနေမန်ကသူ့အသရာထဲမှာနှိမ်ချဖို့ဆုံးဖြတ်လိုက်တယ်ငါနားထောင်လိုက်မင်းဆိုပြီးဆုံးဖြတ်လိုက်တယ်အဲ့ချိန်မှာသူဘာဖြစ်လဲရေတယ်မြေမှာခုနှစ်ကြိမ်သွားချိုးတယ်နော်ရေခုနှစ်ကြိမ်သွားချိုးတဲ့အချိန်မှာသူ့ခနာကိုတခုလုံးကဘာဖြစ်သွားလဲဒီနေ့ မိ ut, ု့သူရဲ့ခန္ဓာကိုယ်တစ်ခုလုံးကအနူဖြစ်နေတဲ့အရာနူနာဆွေးနေတဲ့အရာကပဲလေယနေ့သူငယ်ကဲ့တော့အသားအရေပြန်ဖြစ်သွားတယ်ပြောမယ့်ဆိုရင်သူငယ်ကဲ့တော့အသားအရေအယမ်းကိုကောင်းတဲ့အသားအရေဖြစ်ပါတယ်နော်ကျမတို့ baby skin ဆိုရ <so င်လူတိုင်းကအယမ်းကြိုက်ကြတယ်နော်တချို့ဆိုရင် lotion တွေပါတယ်ထုတ်ရင်တောင်မှဖြစ်လဲ baby skin ညပ in ွရင်တော့အဲအဲ့လိုမျိုးပုံစံနဲ့ထုတ်တဲ့အချိန်မှာလူတွေကနော်အယမ်းကြိုက်ကြတာဖြစ်တယ်ဒီနေ့မှာပုံချုပ်ကြီးနေမန်းကပါဖြစ်လဲယနေ့သူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးကနူနာဆွေးနေတဲ့အရာကရုတ်တရက် ချစ်ချင်းပြောင်းလဲသွားတာဖြစ်တယ်အဲ့ဒီယာကဘာဖြစ်လို့ပြောင်းလဲသွားဆိုနာခံခြင်းကြောင့်ဖြစ်ပါတယ်နော်နာခံခြင်းကြောင့်သူ့ရဲ့ခန္ဓာကိုယ်ထုံးတော့နူနာကလည်းသူဘာဖြစ်လဲအကောင်းဂတိကိုသူပိုင်ဆိုင်ရတာဖြစ်ပါတယ်အစုံးမှာကျမပြောပြခြင်း ਨੇ အစုံးမှာဒီမှာကျမတို့ကြည့်ရအောင်အငငယ်ဆက်ကမှာတုတ်ပြီးမာတဲ့လိုက်တော့သူအပေါင်းတို့နဲ့တကွာရတဲ့ဖရာယခင်လူထန်တို့တဲ့ပြန်လာယူတဲ့သူရှင့်နိုင်ရက်လဲတဲ့ဣတ္တလပြီးမာတပါတဲ့အဘေပြီးမာတဲ့အဘေပြီးမြတဲ့ဖရာယခင်မရှိတီကိုရခုအစ်ကျွန်တော်တိပါတိပါဤ 就譬如过了一种路了，啊，路了上我看有那么把户笑嘞伊，哎，你谁家嘞？我哥哥了，朋友，我哥哥了，同学朋友，啊，但是呢，目的啊，咱呢，没看没优惠收嘞呢，看有些情啊，他怕带动着嘞，年百两嘞，听见冇把对呀？那我说嘛，不抽几年嘛噶？都约看那个折扣咯，噶，baby skin 这多嘞，哎呀，搞呢喏，啊，大一个都便宜呀嘞，切嘛，都约切嘛，都便宜多嘞。 nga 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 ဘုရားတစ်ခုလုံးမှာတယ်ဒီတိုင်းပြီကဖရာလောက်ငါအသက်ရှင်တဲ့ဖရာငါမတွေ့ဘူးတယ်မမြင်ဘူးဘူးတယ်ဒါကြောင့်ဣသရတိုင်းပြည်မှာရှိတဲ့ဖရာအသက်ရှင်တဲ့ဖရာဒခင်ဖြစ်တယ်ဣသရတိုင်းပြည်မှာရှိတဲ့ဖရာဒခင်ကကေတင်ရှင်ဖြစ်တယ်ဣသရတိုင်းပြည်မှာရှိတဲ့ဖရာဒခင်ကတကူရှိတဲ့ဖရာဒခင်ဖြစ်တယ်ဆိုပြီးသူအဲ့ဒီနေစပြဖရာတုန်းယုံကြည်သက်ဝင်သွားတာဖြစ်တယ်ဟာလေလုယအာမင်အဲ့နေရာမှာ तू ယုံကြည်ပြီးမှ तू ဘာဖြစ်လဲတလူပဲလည်းမပြောင်းတော့ဘူးဘာလုပ်လဲ तू ယေရှုပြုဖို့ရန်အတွက် तू ပြင်ဆင်တယ် ผู้เล็บนี่มาตุยจุ่นนี่แห่โกตัวเลยโบชุจีณีมันก็บดุสีตัวเลยสรยินขณะว่าอีลิเชซีเปลี่ยนตัวออกอ่ะဖြစ်တယ်ဒီတစ်ခါมาดุเดี่ยတစ်ခါอีลิเชเอ็งลาในเฉยมาอีลิเชเนี่ยตุ้ยราဖြစ်တယ်ว้าวฮาเลลูยาอาเมนไอ้เฉยมาပြောတယ်เนาะโบชุจีณีมันก็ตูอยู่ลาได้1.2ล้านเลสองนี่ก็บ่เพลยอยู่โพยนด้วยอีลิเชก็ปี้だแม้อีลิเชอ่ะลงว่าญินน่ะဖြစ်တယ်ลงว่าไม่อยู่ปุ๊ซอจมรตุ้ยราဖြစ်ပါတယ်ตีเนี่ยมาจมบากูเปียๆเฉินเลยยินิ ဘိ S <S um ု <laughs> <S <S um းချုပ်ကြီးနေမန်ကသူ့ထဲမှာចាំมาទ와တဲ့ချိန်မှာဖြစ်လဲသူជេសုပြုဖွិញរត្រូវទ ዋ เนาะပြောមេဆိုရင်អ៊ីលីឈេស៊ីပြန်လာដែរស្របត្រូវយារថាဖြစ်တယ်ဒီករណីចិត្តមកតតាថဲမှာយានីបូချုပ်ကြီးနေမန်កเนาะភារកុំမយំចេត្បားမျိုးតាဖြစ်နေវិញដែរទ ويه សេចនេះតបោថាមិនកានដែរត្រូវចောင်းមូលភារតခင်កយានីသူ့ကိုយានីក填ពេញបေးလိုက်ដែរស្របចិត្តមកត្រូវយារថាဖြစ်ပါတယ်အာမင်ဒါចុះဒီន ਿਆ មកចិត្តបបបះစီ အစမှာတော့ဘိုးချုတ်ကြီးနေမှာပိုင်ဆိုင်ထားတာတော့ဖြစ်ဖြစ်လေဒီနေ့အပြင်ဘိုင်းမှာဒီနေ့ယာထုနော်ဂုံဒီနေ့လူတိုင်းအားကြရေးဘွားကိုပိုင်ဆိုင်ထားပြီးမှအတွင်းဘိုင်းမှာတော့ဂျီမားတဲ့ပြည်တနာနူနာကိုပိုင်ဆိုင်ထားတဲ့သူဖြစ်ပါလေအစုံးမှာတော့ဒီနေ့ဘိုးချုတ်ကြီးနေမှာဘာကိုပိုင်ဆိုင်ရလဲနော်အပြင်ဘိုင်းမှာသူအရင်ကအားကြရေးသူတိုင်းပဲနော်သူရဲ့ယာထု position တိုင်းပဲသူပိုင်ဆိုင်ရပြီးမှဒီနေ့အတွင်းဘိုင်းမှာတော့သူဖြစ်ဖြစ်လေဖျားရကိုပိုင်ဆိုင်ရတာဖြစ်ပါလေ ไอ้หนูอะรอโยกาป่ายไส้มีมายืนนี่อเปิมาตุ๊มย่าเรียตู่นมเน่ขอเน่ไปแมะไอ้มางูหนียะเดไอ้มาสะด็จจะเนียเดเบนี่เตมเน่สุดเรยยัดโกถ่านส่องเนียเดตู่ผิดပါละแต่เปโบชุจีนี่มาอสงมาตุป่ายไส้ยะเดอย่ากะอเปิม้ายไส้มาออมิญมู่ยงย่าออมิญมู่ตุกุเป้มะหุเป้เนอะอตวินไบมายอตู่หาออมิญชิงมู่ยะเดซอจมื้อล้วตวยย่าละผิดပါฮาเลลูยาอาเมน ဒါကြောင့်မို့ကျမအဖေပြစေဒီနေ့လူငယ်တွေဂျန်စီဆော့ဖ်မှာဒီနေ့ပာဝင်တဲ့ life ကနေပာဝင်တဲ့ညကိုမှတွေဒီနေ့တင့်တရာထဲမှာအပြင်ဘိုင်းဆိုင်မှာတင်ဘလောက်အောင်မြင်မှုရနေပါစေတဲ့အတွင်းဘိုင်းဆိုင်မှာတင် break through မဖြစ်နေဘူးဆိုရင်တော့တင့်ရဲ့တတရာထဲမှာရှုံးနေရင်နဲ့ထက်ရှုံးနေအောင်မှာဖြစ်ပါလေဒီနေ့ အဖေပြဆေဒီခေတ်ပို့ချုတ်ကြီးနေမှန်လို့ပဲကျမတို့တတတာထဲမှာအပြင့်ပိုင်းဆိုင်ရအဆင်ပြေနေပြီးမှအတွင်းပိုင်းဆိုင်ရမှာယင်းအဆင်မပြေဘူးဆိုကျမတို့ဘဒူရီဘဒုစီကျမတို့တွွားရမယ်ဖရားစီကျမတို့လဲလာဖို့လိုအပ်တယ်ဖရားစီကျမတို့တွွားဖို့လိုအပ်တယ်ဖရားခင်ကကျမတို့ဘဝကိုအပြောင်းလဲလုပေးနိုင်တာဖြစ်ပါတယ်အာမင်ပို့ချုတ်ကြီးနေမှန်ကကြိပ်ပါကျမလေးပြောတဲ့စကားကိုမဖြစ်လဲယင်းနားထောင်ပြီးမှယင်းဣသရာတိုင်းပြည်ကိုတွွားတယ်ဣသရာတိုင်းပြည်မှာမဖြစ်လဲအီလီရှေရဲ့စကားကိုတွွားဖြစ်လဲသူရဲ့မာနတွေကိုချိုးဖဲ့တယ် ပြိုင်ဆိုင်တဲ့စိတ်ကလေးကိုချိုးဖဲ့ပြီးမှဖះကားကိုဝင်ခံတဲ့အချိန်မှာတို့အတွင်းပိုင်းဆိုင်ရပင်လေဘုရားက Healing ကိုပေးတာဖြစ်တယ်။အာမင်ဒါကြောင့်ဒီမှာရှိနေကြကိုမောင်တို့ဒီနေ့ကျမတို့ဘိုလ်ချိုးကြီးနေမှာလို့ပဲဒီနေ့ကျမတို့အပြင်ပိုင်းဆိုင်မှာကျမတို့အဆင်ပြေနေတယ်။ Okay ဖြစ်နေပြီပဲ။အတွင်းပိုင်းဆိုင်မှာဝိညာဉ်ရေးရမှာကျမတို့ကေတင်ခြင်းမရသေးတဲ့ညီကိုမောင်တို့ဒီနေ့သင်ဟာကေတင်ခြင်းရဖို့နဲ့ဘုရားကအခွင့်အရေးပေးနေတာဖြစ်ပါတယ်။အာမင်ပြီးတော့နောက်တစ်ခါပြောပြပြရစေအချို့တွေကဘာဖြစ်လဲအပြင်ပိုင်းဆိုင်မှာလဲအဆင်မပြေဘူးအတွင်းပိုင်းဆိုင်ရလဲအဆင်မပြေလူတွေရှိတယ်။ အပြင့်ပိုင်းဆိုင်မှာလဲဆင်းရဲတယ်ခက်ခဲတယ်နော်ပညာမရှိဘူးနော်ဘာမှမဟုတ်တဲ့သူတရားဖြစ်တယ်ပြီးတော့အတွင်းပိုင်းဆိုင်မှာလဲစိတ်ပိုင်းဆိုင်ရာစိတ်တက်ပိုင်းဆိုင်ရာလဲမမှန်ကန်မှုကုကုကုတိတယ်အချစ်အစ်င့်နေပြလို့မရတယ်အချစ်အစ်င့်တင့်မှာရှိရင်ရှိနိုင်တယ်အချစ်အစ်င့်နော်ဖယားတစ်ခင်လဲမကြိုက်တဲ့အချစ်အစ်င့်တင့်ကိုတင်လဲမကြိုက်တဲ့အဖြစ်တည်တင့်ကိုတင်မလုံနိုင်မှုဖြစ်တယ်အဲ့ဒီတင့်ကိုတင် break through မလုံနိုင်တဲ့အချစ်အစ်င့်ကနေတင့် break through လောက်ချင်နေဆိုဖယားစီလာဖို့လိုအပ်တာဖြစ်တယ် hallelujah တင့်ဖယားစီလာမေဆိုအတွင်းပိုင်းမှာတင့်တတာတဲ့မှာတင့်ကိုတင်ရေးနေ အနေ S <S <ess> ာက <S ess> ်ပြုံးမဆိုမာနချိုးလို့မရတဲ့အရာလေမနှိမ်ချနိုင်တဲ့အရာတွေရှင်ပြိုင်နေတဲ့အရာတွေပြောမယ့်ဆိုမကောင်းတဲ့အကျင့်တွေเนาะကျမတို့ရှိနေတဲ့အရာဖခင်ကြီးကယင်းနဲ့ကျမတို့ကိုအပြောင်းလဲလုပေးနိုင်တာဖြစ်တယ်။ဟာလေလုယာအာမင်ဒါတော့ဒီမှာရှေ့ညီကိုမောင်တို့အားပေးခြင်းနဲ့ပို့ချုပ်ကြီးနေမန်ကအစမှတူပိုင်ဆိုင်ထားရတဲ့အရာနှစ်ခုထဲကတစ်ခုကတော့မကောင်းခဲ့ပါဘူး။တစ်ခုပဲကောင်းတာဖြစ်တယ်။ဒါပေမဲ့အစုံးမှာတော့ပို့ချုပ်ကြီးနေမန်ပိုင်ဆိုင်တဲ့အရာကပထမတစ်ခုလေကောင်းနေသလို အတွင်းဆိုင်ရတော့ပြောမလို့ဆိုရင်ခုစလုံးကသူအကောင်းကိုပြန်ပြီးမှပိုင်ဆိုင်ရရှိခဲ့တယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်ပါလေဒီနေ့ဒီညမှာပော်ဝင်တဲ့ညီအစ်ကိုမတို့ရေဒီနေ့ကျမစိတ်ခေါ်ပါရစေတင့်တရာထဲမှာအပြင်ပိုင်းဆိုင်မှာတင်ဘလောက်ပဲငမေကြီးကြီး၊ရာထုဘလောက်ကြီးကြီး၊ငွေကြီးကြီးဘလောက်ပဲချမ်းတာကြွယ်ဝနေပါစေအတွင်းပိုင်းဆိုင်မှာထာဝရအတက်တင်မရသေးဘူးဆိုတော့ကောင်းကင်နိုင်ငံမှာတင်တွားခွင့်မှရှိပါဘူး။ဒီနေ့ထာဝရအတက်ကိုကျမတို့ရောက်ဖွင့်နေယေရှုခရစ်တော်ကိုယုံကြည်ဖို့လိုအပ်တာဖြစ်တယ်။တင့်အချင်းဆိုင်တာတွေပြောင်းလဲဖို့ဒီနေ့တင့်အတက်အတွင်းပိုင်းဆိုင်မှာတင်ရ်ပြည့်တနာတွေဒီနေ့လူမမြင်နိုင်တဲ့တင့်အချင်းစိုးတွေ ဒီနေ့ပြည်နေပေါတော့ဖះရပဲတင့်ကိုတိုးထီလို့ရတာဖြစ်ပါတယ်။ကျွန်တော်လူတွေကလုပေးလို့မရပါဘူး။ဒီနေ့ဖះရပဲလုပေးနိုင်တာဖြစ်တယ်။ဒါကြောင့်တင့်တရာမှာဖះစီလဲလာမယ်။တင့်မာနာတွေကိုတင့်ခွာချပြီးမှဒီနေ့တင့်မာနာတွေရှင်ပြန်ချင်းကိုချိုးဖိပြီးဖះစီလာမယ်ဆိုဖះကတင့်ကိုဒီနေ့ထาวရအတက်ကိုပေးမှဖြစ်တယ်။နေမန်ကကြည်ပါ။ရိုးရိုးလေးနဲ့ဒီနေ့ဖះစီလာတဲ့အချိန်မှာဒီနေ့သူဟာပိုင်ဆိုင်မှုတစ်ခုကိုကောင်းကောင်းရရှိသွားတာဖြစ်တယ်။ပထမ ပိုင်ဆိုင်ခြင်းတွေ तू မရှုံးမှုဖြစ်တယ်ဒုတိယပိုင်ဆိုင်ခြင်းကိုလည်း तू အကောင်းဆုံးအရာကိုပြန်ရတာဖြစ်တယ် tower attack ကိုတူရခဲ့တာဖြစ်ပါတယ်အာမင်ဒါကြောင့်ဒီနေ့ဉာဏ်စည်းလူငယ်တွေကျွန်မဆက်ကပ်စေခြင်း ਨੇ တေတရာထဲမှာဒီနေ့အချို့လေးအပြင်းပိုင်းဆံရမှာလဲတေတရာမှာ break through မဖြစ်သေးဘူးဒီနေ့အတွင်းပိုင်းဆံရမှာလဲတင် break through မဖြစ်သေးဘူးဆိုတော့ဒီနေ့ကျွန်မဆုတောင်းပေးခြင်း ਨੇ တချို့တွေကအပြင်းပိုင်းဆံရမှာ break through ဖြစ်နေတယ်ဒါပေမဲ့အတွင်းပိုင်းဆံရမှာကို့အချင်းနေကိုတိတယ်မကောင်းမဖျားမကြိုက်တဲ့အရာတွေဖြစ်နေတယ်ဆိုရင် အင်းစက်ကရအောင်ဘုရားသခင်တင့်ကိုအပြောင်းလဲလုပ်ပေးနိုင်တာဖြစ်ပါတယ်။အာမင်တင့်ကိုဘုရားသခင်ကနေမှန်ကဲ့သို့နှခုစလုံးလောကမှာအတက်ရှင်တဲ့အချိန်မှာနှခုစလုံးကိုပိုင်းဆိုင်ချအကောင်းဆုံးအရာနှခုစလုံးကိုပိုင်းဆိုင်စေချင်ဒီခန္ဓာကိုကိုပိုင်းဆိုင်ရမှာကျွယ်ဝချမ်းသာဂုဏ်ပက္ခာတနာရှိပြီးမှာအတွင်းပိုင်းဆိုင်ရမှာလဲထာဝရအတက်ကိုရရှိစေချင်တယ်အတွင်းပိုင်းဆိုင်ရမှာလဲစိတ်ပိုင်းဆိုင်ရမှာလဲကျန်းမာတဲ့သူနော်အတွင်းပိုင်းဆိုင်ရမှာလဲ break through ဖြစ်တဲ့သူဖြစ်ဘုရားသခင်ကတင့်ကိုလောကမှာအတက်ရှင်စေချင်တာဖြစ်ပါတယ်။အာမင်